ရှင်ဗျာမိကုံမလျှောက်ခွင့်ပြုပါရှင်ဗျာဆက်ဆက်မိကုံပါဗျာအရှင်ဗျာအဲ့ဆိုရင်ဘုန်းကြီးเจ้าမှာအဲ့လိုမျိုးမရှိသိဘူးဆိုတော့အိမ်မှာရောအိမ်တွင်းတို့ဟိုအိမ်တွင်းမင်းမကြီးတို့ဒါဥရှင်ကြီးဆင့်နေတို့ရောရှိတယ်မှာတရားဗျာမရှိသိမှာဟုတ်ဆိုတော့ပြောတော့ဒါဘုန်းကြီးဆိုရင်ဘုံမရှိသိဘူးဆိုတော့ပြောတာပါလူလည်းမရှိသိမှာဟုတ်နော်ဘုကောင်းဆုံးဖြစ်တဲ့ယတနာသုံးပါးကိုတွေ
ါဘူးအဲ့တော့ယတနာကိုတွေ့နေပြီလေဟုတ်တယ်မဟုတ်လားဘာလို့များထပ်ပြီးအလေးခံပြီးတော့ထပ်ပြင်မခံမသိနေဘူးမှာတော့နော်ဦးဇင်းတို့စာပေထဲမှာရှိပါတယ်ဘုရားဥပမာပေးထားတာလေအဲလူတငယ်ချင်းနှစ်ယောက်နော်ထွက်လာရွာကနေထွက်လာကြတယ်ထွက်လာကြတော့လမ်းမှာဘာတွေ့လဲမျက်တွေတွေ့တယ်လေအဲ့တငယ်ချင်းနှစ်ယောက်အလကဘာမှမသိနိုင်မဲ့တူမျက်တွေသေးတာလဲကောင်းပါတယ်ကွာတခုခုတော့နွားစာတွေပါတယ်ရောင်းလို့ရတာပေါ့ဆိုတငယ်ချင်းနှစ်ယောက်မျက်ထုတ်ကြီးတွေထန်းလာကြတာလေအဲ့တော့လမ်းမှာမျက်ထုတ်ကြီးတွေသေးလာရင်သေးလာရင်လည်းဘာတွေ့လဲဆိုတော့ဟောမှာဝါခွန်းထုတ်တွေတွေ့တယ်အေးဘာလို့တွေ့တာလဲတငယ်ချင်းတစ်ယောက်ကဟိတ်ကောင်ဟာဝါခွန်းထုတ်သေးအောင်ဆိုတော့အာတငယ်ချင်းတစ်ယောက်ကမျက်ထုတ်ကိုပြစ်ချလိုက်ပြီးတော့ဝါခွန်းထုတ်ကိုထန်းသေးလိုက်တယ်နောက်တစ်ယောက်ကဟာကွာဒီမျက်ထုတ်ကြီးငါတို့သေးလာတာဝေးရသေးလားနှမျောစရာကြီးဆိုတော့အဲ့တော့ဝါခွန်းထုတ်ကိုသူမသေးဘူးမျက်ထုတ်ကိုနှမျောလို့ရတာနော်အဲ့ဒါဆိုတော့တကယ်ရောင်းချလိုက်တဲ့အခါကျတော့ဝါခွန်းသမားအများကြီးရတာပေါ့မျက်ထုတ်သမားဘာမှမမြင်ရအောင်ဆိုတာကအဲ့ဒါပဲဒါငါတို့သေလာခဲ့တာကြာပြီဆိုပြီးတော့အဲ့ဒီအယူဆွဲကိုမစွန့်နိုင်အောင်ကောင်းပါပြီဆိုတဲ့ယတနာကိုတွေ့နေပြီနော်ဒါပေမဲ့ဒါကငါတို့ဘိုးဘွားလက်ထက်ကနေသေလာခဲ့တဲ့ဥစ္စာပဲဆိုတဲ့အစွဲကလေးနဲ့မစွန့်နိုင်ကြအောင်မှန်မှန်လည်းသိတယ်ယတနာအကောင်းကြီးလည်းတွေ့နေပြီဒါပေမဲ့မစွန့်နိုင်အောင်အဲ့ဒီဥပမာအတိုင်းပဲအဲ့တော့ကိုယ်ပဲနဲ့နာတာလေနော်အဲ့တော့ယန္တနာကြီးကိုတွေ့နေမှာတော့ဒီမျက်ထုတ်နဲ့တူတဲ့ဘိုးတော်တွေနန်းကတိုင်းတွေခုနကကိုကြီးကျော်တွေမလုပ်နေဘူးပါတော့လို့ဒါနည်းနည်းစဉ်းစားစေချင်တာပါနော်ရှင်ဗျာမိကွန်မေးလျှောက်ဝင်ပြီးပါရှင်ဆက်ဆက်မေးကွန်ပါဗျာအဲ့ဒါဆိုရင်အိမ်အမှားရှိတဲ့ဘောနော်အဲ့နတ်ဆင်တွေပါတွေကိုဖြုတ်မယ်ဆိုရင်ဘောနော်လူကြီးတွေကပြောမယ်ခိုင်းမကြိုက်ဘူးပေါ့ဗျာမကြိုက်တဲ့ခိုင်းနဲ့နတ်ကင်မယ်တွေပါတွေညာတွေပြောမှာပေါ့ဗျာအဲ့ဒါကိုအဲ့အစွဲကိုရောကြွအောင်ဒီတော့ဘယ်လိုများပြောရမလဲနီလန်ကောင်းလေးများပြောအောင်ရှင်ဗျာဥပါဒံတရားတွေကဖြောက်အပ်ခတ်တယ်လူကြီးတွေကပူဆိုးနော်ဘာလို့မှားတဲ့အစွဲတစ်ခုဖြစ်ဖြစ်မှန်တဲ့အစွဲတစ်ခုဖြစ်ဆွဲလန်းပြီးပြီဆိုရင်ဖြောက်အပ်တော်တော်ခတ်တယ်အကြောင်တရားအနေနဲ့ပတ်သက်လာရင်ပူဆိုးတယ်ဖြောက်လိုက်ရင်များစီးပွားရေးထိခိုက်သွားမလားအိမ်သွင်းအိမ်သားတွေများတစ်ခုခုဖြစ်သွားမလားဆိုတဲ့အဲ့ဖြစ်သွားမလားဆိုတဲ့အကြောင်တရားကြီးကတိတ်ကြောက်ဖို့ကောင်းတာအဲ့ဒါနဲ့ပဲမှားမှန်းသိတယ်မဟုတ်မှန်းလည်းသိပေမဲ့လည်းမစွန့်နိုင်ကြဘူးပေါ့နော်အဲ့လိုဖြစ်နေတာအဲ့တော့တရားရောက်ကအမုန်းခံပြီးတော့ကျွန်တော်ဆွမိမယ်နောက်ကလည်းပြောပြပါမယ်ကျွန်တော်ဆွတာပါခိုင်ရင်ခိုင်စရာရှိရင်ကျွန်တော်ပဲခိုင်ပါလို့နော်ဒီအိမ်သားနဲ့ဆိုင်ပါဘူးဒီလိုပြောပြီးမှလုပ်ပြီးမှလက်ခံရင်တော့တမျိုးပေါ့နော်အဲ့လိုမျိုးတွေဆိုတော့အဲ့လိုတဦးတစ်ယောက်ကလည်းအမိုက်ခံပြီးတော့လုပ်ပြီးမှလို့ရှိရင်တော့ကောင်းတယ်ဆိုတော့ဒီနေ့ခက်ကအဲ့လိုပါလူတွေကအကြောက်တရားနဲ့ရှင်သန်နေကြတော့လေဟုတ်လားမဟုတ်လားမသိအကြောက်စိတ်ကသူ့လွှမ်းမိုးနေတာပဲတခုခုမတော်တဆဖြစ်ခိုင်းတော့မှတွေ့တယ်မလားနက်ကင်တာဆိုဖြစ်ပြီးတလာတာနော်တခုခုပြန်တော့မှလေအဲ့လိုမျိုးအဲ့တော့တိုက်ဆိုင်ခိုင်းတော့မှအဲ့လိုဖြစ်မှလေအဲ့အဲ့ဒါမျိုးဥစဉ်တော့အတီးတရားဆိုလည်းအဲ့လိုပဲလေသူဆိုလည်းအဲ့လိုထေရဝါဒတရားဓမ္မတွေနားထောင်ပြီးတော့အဲ့ဒီရိုးရာဒလေကိုးကံမှုတွေအကုန်ဆွတ်လိုက်ပြီနှစ်တည်းအဲ့ခုနကဘိုးမင်းခေါင်မညာအကုန်ဆွတ်လိုက်တာပေါ့ဆွတ်ရင်မကြခင်ပါပဲကားအက်ဆီဒန့်ဖြစ်တယ်ဖြစ်ပေမဲ့ तू ကလုံးဝဒီပေါ်မှာဘာမှတန်တရားမရှိဘူးဒီနှစ်တည်းလုတ်တယ်လို့လုံးဝတန်တရားမရှိတာငါ့ရဲ့ကံကြောင့်ပဲငါဒီလိုဖြစ်တာနော်ဒါနှစ်တည်းကိုဒီလိုဆွတ်လိုက်လို့ငါအက်ဆီဒန့်ဖြစ်တယ်လို့လုံးဝခံမခံဘူးဆိုတာကသူ့ရဲ့ခံကြောင့်လုံးဝမပြောဘူးဆိုတာပြောချင်တာပါနော်တာမန်ပုဂ္ဂိုလ်တယောက်ဆိုဟာဟုတ်တယ်ဒါနှစ်တေကိုဆွန့်လိုက်လို့ငါအခုလိုဖြစ်ရတာပဲဆိုပြီးထင်သွားနိုင်တယ်လေဆုံးမချက်ခိုင်ပါတယ်မဖြစ်ဘူးတန်ငါကံနဲ့ငါဖြစ်တာပဲတန်ငါကားမောင်းတက်လို့ဒီလိုဖြစ်တာငါရဲ့တတိမဲမှုကြောင့်ဒီလိုဖြစ်တာဒီလိုပဲနှလုံးသွင်းတယ်လက်ကြောင့်လို့နှလုံးမသွင်းမိဘူးအဲခိုင်ပါတဲ့ဆုံးမချက်ရှိဖို့တော့လိုတာပေါ့နော်မေကောမေလျှောက်ခွင့်ပြုပါရှင်ဗျာရိတ်တာတစ်ခုပေါ့အဲ့ဒါဒိဋ္ဌိအစွဲတွေအရန်ကိုဟိုဟောပြောမှအရန်ဖြုတ်တဲ့ရိတ်တာတစ်ခုပေါ့ဗျာအဲ့ဒီမှာရှိတဲ့ယောဂီတွေကဒီတောင်ပိုင်းဘိုးဘိုးကြီးကိုပူဇော်တဲ့ပွဲတွေလှုပ်လေးလှုပ်ထားရှိတယ်ဗျာရိတ်တာမှာကိုပဲယောဂီတွေစုပြီးလှုပ်ကြတာမျိုးပေါ့အဲ့ဒီပြီးလို့ရှိရင်တခါအဲ့တောင်ပိုင်းဘိုးဘိုးကြီးများဘိုးဘိုးကြီးနဲ့ဟိုပေါ့ကုသိုလ်ကောင်းမှုဆိုပြီးတော့မှရင်သွားဆွန်းစုပေါင်းကတ်တာလည်းရှိတယ်ဗျရှိတာကိုဒီရိတ်တာမှာရှိတဲ့တရားဟောပြောတဲ့ဆရာတော်တရားလည်းဒီအလှကိုလက်ခံတယ်ဗျအဲ့တော့အဲ့ဒီလိုမျိုးဒီပြောထင်တာတော့ဒါဟိုအယူအစွဲအမှန်တလားပေါ့အဲ့လိုမမှန်ဘူးဆိုရင်မိစ္ဆာဒိဋ္ဌိလိုမျိုးအယူမျိုးဖြစ်နေတယ်ဆိုရင်အဲ့ဒီဟာဖြစ်ပေါ်လာတဲ့ဆုံးကိုရောဒီယဟန်တော်များသုံးဆောင်မှုအပ်ပါသလားဗျာ။ဟိုခုနဆောဆောပြောခဲ့တယ်လို့လေ။လက်ဆိုတာကတော့ရှိပါတယ်။ဒါကတော့ကြောင်ဆောင်နဲ့လည်းရှိတယ်။အိမ်ဆောင်နဲ့ဆိုတာလည်းရှိတယ်။မျိုးဆောင်နဲ့ရွာဆောင်နဲ့တောင်ဆောင်နဲ့ဆိုတာတော့ရှိပါတယ်။အဲ့တော့သူနတ်ဒီရဲ့စောင့်ရှောက်မှုမေတ္တာထားမှုကိုလိုချင်လို့
ကျွေးမွေးတာကတော့ဒါအပြစ်လို့တော့မဆိုတာပါဘူးเนาะဒါကျွေးမွေးလို့ရပါတယ်ဘာလို့မြန်မာနိုင်ငံမှာတခုတော့ရှိတာကဟိုနက်နက်ပတ်သက်လာရင်ပေါ့เนาะနည်းနည်းအဆွမ်းရောက်တာတော့နည်းနည်းရှိတယ်နှစ်ဖက်လုံးအဆွမ်းရောက်တယ်တခုကတချို့ကလည်းနက်ကိုဖျားနဲ့ဓာတ်ထုထားပြီးကိုယ်ခွေတဲ့ဟာလည်းအဆွမ်းရောက်တာပဲနောက်တစ်မျိုးကလည်းနက်နက်ပတ်သက်လာရင်မရှိခိုးရဘူးလက်အုပ်မရှိရဘူးကျွေးမွေးခြင်းဘာမှမလုပ်ရဘူးဆိုတာမျိုးလည်းရှိတယ်ဒါလည်းအဆွမ်းရောက်တာပဲဒါလည်းအဆွမ်းရောက်တယ်ဘာလို့လူလူချင်းတော့မှကျွေးမွေးတာတွေရှိသေးတာပဲလေနက်ကိုဘာလို့ကျွေးလို့မရမှာလဲစဉ်းစားကြည့်တယ်စဉ်းစားကြည့်ဘာလို့နက်ကိုကျွေးလို့မရမှာလဲဟုတ်တယ်မလားလူလူချင်းချင်းချင်းဟိုအလူမန်းနဲ့နေလုပ်ပြီးတော့ကျွေးမွေးကြတာပဲလေနက်ဆိုတာရှိတယ်ဆိုလက်ခံနက်ကိုလည်းကျွေးမွေးရမှာပေါ့ဒါကိုပြုံးစံပြောပြတာလေအဲ့တော့လူမြင်လူလူမျိုးသူတို့ကိုသူတို့မှလည်းလောဘဆိုတာရှိတယ်ဒေါသဆိုတာရှိတယ်နက်တွေမှာလည်းပဲနော်အဲ့တော့ဦးဇင်းတို့နက်တွေရဲ့ဒီမေတ္တာထားမှုကိုလိုချင်တယ်ဆိုရင်ကျွေးမွေးမှုဆိုတာလောဘတာရှိတယ်ဒါကြောင့်ဦးဇင်းတို့အဆုံးမရအောင်တတိထားတယ်နက်နက်ပတ်သက်လာကိုယ်ခွေတာဟာလည်းအဆုံးရောက်တယ်နော်လက်အုံးလုံးဝမရှိရဘူးလို့မကျွေးမွေးရအောင်ဆိုတာဒါလည်းအဆုံးရောက်တာပဲနော်အဲ့ဒါပြဿနာဘုရားကိုယ်တိုင်ကဒါဗလိနတ်စာဆိုတာတုတ်တန်တော်တော်များများအများကြီးဟောထားတယ်ပိဋကမြေပါပြန်နေမှာလှမ်းကြည့်လိုက်ဗလိနတ်စာဆိုတဲ့စကားလုံးနဲ့ဒီနေ့ဟို application တွေ software တွေရှိတယ်ပိဋကမြေပါပြန်နေလည်းရှိတယ်ဗလိနတ်စာဆိုတဲ့ဟာမျိုးနဲ့ရိုက်ကြည့်လိုက်တုတ်တန်တော်တော်များအများကြီးဘုရားကိုယ်တိုင်ဟောထားတယ်နော်ကြီးပွားကြောင်းတရားထဲမှာဗလိနတ်စာကျွေးတယ်ဆိုတာလည်းတိုင်ရဘုရားဟောထားတယ်အကြောင်းအစင်းလို့ကိုယ်ခွေတာမျိုးမဟုတ်ဘဲနဲ့ကျွေးမွေးတာလောက်ကတော့အဖြစ်မရှိပါဘူးခွေးတရိစ္ဆာန်တွေတော့မှကျွေးမွေးရင်ကုသရသေးတာပဲဒီနှစ်တွေကျွေးမွေးတာဘာလို့ကုသမရပါလဲပေါ့နော်အကြောင်းစလို့ပူဇော်ဟိုကိုးကွယ်တာမျိုးမဟုတ်ဘဲနဲ့ကျွေးမွေးတာမျိုးလောက်ကတော့အပြစ်မရှိပါဘူးလို့နော်ကိုးကွယ်တာကတော့အပြစ်ရှိတယ်ပေါ့အဲ့တော့ဖုန်းကြီးတွေကဒီနှယုတ်တွေထုပြီးတော့ဟိုပူဇော်ပတာခိုင်းတာမျိုးကတော့ဒါတော့မလုံးတင်ဘူးလေနော်ဒါကတော့မလုံးတင်လူတွေပါလူတို့ကသူတို့ဟိုနှစ်တွေကိုကျွေးမွေးတာဒါကသူတို့ခံတာလေဖုန်းကြီးတွေကအဲ့ဒါနှယုတ်ကြီးတွေထားဘိုးယုတ်ကြီးဘိုးတော်ယုတ်ကြီးတွေထားပြီးတော့ပူဇော်ပတာဖို့အတွက်တိုက်တွန်းနေနှိုးစော်တယ်အမျိုးတော့မလုံးကောင်းဘူးမလုံးတင်ဘူးပေါ့နော်ဒါမျိုးက